အစလုံးကတော့ဈေးရောင်းပေါ့နော်ဈေးရောင်းရင်းနဲ့ဆိုပြီးတော့မှတက်ခဲ့တာတစ်ဖက်တစ်လမ်းကြောက်ကလေးရရင်လည်းကိုမိသားစုအဆင်ပြေတယ်ဆိုမှရှားတာပါကြောက်ကလေးတွေကတော့အဲ့လိုမျိုးအကြီးကျယ်တော့မရဘူးသေးဘူးဘယ်လိုခေါ်မလဲ4-5-9ထောင်အဲ့လိုမျိုးလေးပဲရှားလို့ရှိရင်ကြောက်ရလို့ရှိရင်ကိုယ့်အတွက်သားသမီးတွေနဲ့ဖူလုံနေပေါ့နော်ကိုယ့်အတွက်လည်းဖူလုံနေဆိုလာရှားတာလေမှာပေါ့သူတို့ရှာကြတယ်ယောက်ျားလေးဆိုတော့လောဖက်နဲ့လေအောက်ထဲမှာစိမ့်ခောက်တယ်ရှာတဲ့အခါကျတော့သူတို့အဲ့လိုမျိုးပြူတယ်အဲ့လိုမျိုးကျင်းထဲမှာတွေရှာတာတွေအဲ့လိုမျိုးတွေဟိုမြေစာအမီးတွေမှာတွေရှာတာတွေကတော့ဟုတ်တယ်ပြူတယ်ဖြစ်တယ်ကြောက်ဆိုင်နဲ့ဟိုသူများပြောရလဲကြာတုံးဆွဲရင်ဘောတော့လှုပ်လက်အားကျိုးစားကြောက်ဆိုင်နဲ့ဒါကောင်းတယ်ဆိုမှသူများပြောတာအရာနဲ့ရှောက်လှုပ်ကြည့်ရဗျလှုပ်နဲ့ကိုလှုပ်တဲ့အချိန်မှာလဲအဟုတ်လဲသူတို့ပြောတဲ့အတိုင်းလဲဖြစ်တယ်လို့ဘောတော့လှုပ်နဲ့ဒီလိုဖြစ်ခဲ့မယ်လို့မထင်ခဲ့တာဗျကြောက်ချာတော့ကြောက်ခဲပြုတ်ကြတဲ့ခါကျရင်လဲရှားပြီးခိုင်းတယ်အဖေနဲ့အမေတခုခုဖြစ်သွားမှာအဲ့ဒီမျိုးကြောက်ရရင်စိတ်ကူးရင်မိတာပေါ့ကြောက်ကလေးရရင်